chị cái ỏi này biến mình nó sửa vào đấy em thật chết ỏi đấy đi đi công đi bơm mà tiền đi cái xả nó ý đó tên sửa tay đấy không chỉ bế mà thải đấy đấy rồi thằng ấy ấy mà thấy thấy mà lâu vậy tôi bảo thằng nhà đi đâu cả ไม่ใช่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 
တကယ်အမတယောက်လိုအမြဲ close ဖြစ်အောင်လည်းနေပေးတယ်။ဘောင်းဖြစ်တဲ့ညနေနေ့ထွထွင်းနဲ့ဟိုလုပ်ပြီးတင်ပြီးရယ်အများကြီးတင်ပြီးအကူအမရောဟဲ့ဟိုတော့ yes တော်လေတောင်းလေသူအညာလေဟိုဟိုဒါလည်းဟုတ်ပါဖက်နဲ့မြည်လို့ထင်ပါတယ်ဟိုတင်တောင်းလေရှိရလေဒါမပူနေဘူးတလားအဲ့တော့အရင်ပူနေအောင်လေလေလည်းညဆိုတော့ view တိုက်တယ်။ဘာဘာတောင်းတက်တာ။ပြောလေအမားကပုံတက်ခေါ်လာလေ။ညလေတော့ဆေးရတော့ဟုတ်ပါဟုတ်တယ်။ဘုံကြီးကလည်းကျွန်တော်ဟိုပကံတက်တယ်။အမားကကျွန်တော်ကားကြောင်းပေါင်းတယ်။ကျွန်မောင်းတယ်။အဲ့ဒါညအရင်ကျင်းတယ်ဗျ။ကျွန်တော်ဒီဒေါ်လာလေးတော့အရင်ကျင်းတယ်။ဥပကလွတ်တယ်ဆိုကျွန်တော်မောင်းချရတာ။ဗမာဘုန်းကြီးကဗမာအကျိုးอ่ะဟာဒါမဲ့အဲ့ချက်ပါလေဟိုကလေရေးရအောင်ရလေမင်းမေရောစူရောပါလေအဲ့တချဲအော်ပါလေဒီလေကုံလေးပေါ်မှာပြန်နေဦးအဲ့ဆာလာအရောက်တင်းဆိုတာတိုက်ရယ်ဘုန်းကြီးကဘေးမှာထိုင်လေကောင်းလေအာတိုင်ခွေးอ่ะခွေးอ่ะဘုန်းကြီးကိုလည်းဆာဆာဆာဟောရှင်တို့ဟိုဒီ shooting ထမင်းဟင်းခတ်ကိုသူကသူတို့ပါသူချက်ကျွေးကြတာแต่ตัวตัวไอ้นี่มาไล่ซ่าอ่ะนะนี่ไม่ใช่ว่าไอ้ยัด40กุ๊งว่ะเนี่ยแล้วซ่าก้าวมาเลยหาจ่อเลยสรีเลยซ่าแล้วซ่าได้แล้วคุยอ่ะตาชิมั้ยฮะยาตัวนี้ซ่าแล้วอ่ะยังก้าวเลยใช่ๆพยายามใส่ยืนซี้ต้องใส่เลยฮะโนโนหินใส่ล่ะห่าดิห่าเช็ดจุยอ่ะดิว่าไกลนะเจ้าอุ๊ยจ๋าเอ้ยเจ้าจ๋าก้าวเลย yes ยาวาทําไม่ได้ไอ้ป่าพูดไว้ก็ได้ไอ้นี่แหละพอไอ้นี่ก็มีสร้างแก่กูนะมีสร้างแก่ไม่ใช่เหรอตาเนี่ยเหรอถ้าเนี่ยไอ้หยอมอ่ะทายทายไม่หลบเลยตะบะทะเนี่ยดิตกตาเนี่ยดูဟုတ်တယ်ဗျာတိုင်းရတိုင်းရလေဘယ်လိုလဲတိုင်းရနေထင်ရဖြစ်တာလေဟဲ့ရတိုင်းရပါစားရစားတော့သူကထင်ရမျိုးစုံကြဒါပေမဲ့သူတို့ကမှစိုးစားမြည်ပဲကြွေအဲဆိုးရတော့ပေါ့ကောင်းတယ်ပါလားမြည်ရဲ့အင်တိုင်းစိတ်မြည်ပဲကြွေနိုင်တယ်မြည်ပဲတတိရတယ်အဲ့ဒါလေကတော့ဒါမရှင်းတော့ဒါပေါ့ကြောင့်မှာ production ရဲ့ဒါပထမဆုံးလက်တွဲလိုက်တဲ့ဒါပေါ့နော်တူဆောင် audit clip ဖြစ်ပါတယ်သူကတော့နာမည်ကကဲကဲလို့ပြောပါတယ်အဲသူတော့မရှင်းကသူက casting လာပြိုင်တာပေါ့နော်ဒီဒါဒီရုပ်သံဇလန်တွဲမရှင်းတော့ဒီ main ပေါ့နော် main နေရာတနေရာအတွက်မရှင်းတော့ casting တင်လိုက်တဲ့ချိန်ကသူ casting လာပြိုင်တယ်လိုက်ပြိုင်နေတဲ့အမှာဒါမရှင်းတော့ရွေးချယ်ထားတဲ့ဒါဟိုတူဆောင် audit clip ဖြစ်ပါတယ်အဲသူကတော့ဒီကားထဲမှာဒါ main ဖြစ်တဲ့ဒါဒါဒီမှာထိုးထားတဲ့အတိုင်းပဲရွာထဲမှာမဖဲပါရှိနေတယ်အဲ့အတိုင်းပဲဒါသူကမဖဲပါနေရာနေတူဆောင်ပဲရဟာလေးပေါ့နော်အာဟိုလေးရတူဆောင် audit ဖြစ်ပြီမဲ့မရှင်းအများကြီးပဲသူ့ကို supporting နေလုပ်ပြီးတော့အခုနေထားပါတယ်တမီးကလည်းပြောလိုက်အောင်ဟုတ်ပါဘူးကျွန်တော်ကပြောပြအောင်လေအဲ့တော့မဖဲပါအထလာလေးဖြစ်နေတော့ဘယ်လိုခံစားရလဲပေါ့ကောင်းပါလားအဲဘယ်လိုပြောလဲဆင်းရဲစာဆရာရောအများကြီးလေနော်ကျွန်တော်တို့အမကြီးကကြွားမှာတရိုက်တာလေကျွန်မဆိုကြွားဒီမှာလေကျွန်မရောက်ဖူးတော့မဟုတ်ဘူးအဲ့ဒါညကျွန်မရောက်ဖူးတော့ဆိုတော့နေဖက်တယ်ကျွန်မအဲ့ညဖက်ကိုမရောက်ဘူးရှင်ဒါကျွန်မအဲ့ညဖက်ရောက်တော့အဲ့ညရဲ့ဒလေးတွေလည်းအများကြီးတွေ့ပြောလေအဲ့ဒီတင်ကြိုင်ကုန်းလေးပိုင်းမှာတရိုက်ရတာအမှားတင်ကြိုင်ကုန်းမှာအတူတူတွေလည်းအများကြီးရတယ်တင်ကြိုင်ကုန်းမှာတရေ6ခံရတဲ့တချို့အချင်းချင်းဆိုလည်းရှိရပါလို့လေလေ6ခံတယ်ပြောမိပါဘာမှပြောပါဘူးတော်အနံ့ကြီးရတာလေအနံ့တယ်လေတော့အဲ့လိုမျိုးဒီလာကြတော့တိုင်းနေတယ်ပေါ့တိုင်းနေဖြစ်နေတယ်ပြီးတော့အဲ့ဒါသူကအင်းလေးဘက်ကဆိုတော့ဒီမြေမျက်စီသားညာဒီသတော်တွေနဲ့ရှိနေတယ်ညာဒီကားတော့မြင်ဘူးတမ်းပြရဆက်တကယ်သူပြောနေတာပါအမှသူတွားရတဲ့အချိန်မှာ
อ่าไอ้เรื่องนี้เซ้งลงช้าเสียก่อนมาจุงดีดีเตช่องแห่งหาดีสุดแล้วทุกอย่างชิมอย่างแล้วจะทรานสเลทลงเออเพราะว่าอยู่ตัวอยู่เลยรู้ออกเลยสุดแล้วตะชู่สักลงเนี่ยออกมาดีไม่ปีเนาะตาดีสวยตัวมาปีตาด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 ีအဲ့တော့အဲ့လိုမျိုးစကားဟောလို့ရတယ်ဟိုကဘယ်လိုလဲငါသားပါတယ်ဟုတ် translate ဖြစ်သွားပါဟုတ်ကဲ့ရှင်အဲ့လိုမျိုးကနေ translate သွားပါတော့ခုဆိုလည်း share ကြလို့ဆိုတော့မဖက်ဝါချွတ်ဆရာလေးရနေလားပေါ့နော်သူတို့ထင်တယ်မဖက်ဝါကြောင့်ねကြောက်ဆရာကောင်းနေအဲ့လိုပေါ့နော်အဆိုးရွားတဲ့အဲ့လိုမျိုးထင်ပေမဲ့ဒီခေတ်တန်းကျတော့မဖက်ဝါထွက်ခါလာတော့ဟိုချစ်ဆရာလေးဖြစ်နေမဖက်ဝါချစ်ဆရာလေးအဲ့လိုနဲ့ share ကြလို့လည်းရှိတယ်ပြီးသွားတဲ့ခါကျရင်သူ့ကိုပေါ့နော်ဟဲ့မဖဲပါစကားလည်းမပြီးဘူးတော့မဖဲပါစကားမပြီးဘူးတော့ဆိုပြီးရှင်းတဲ့လူလည်းရှိရယ်ပေါ့နော်အာတော့တော့ဒါမဖဲပါလေးကတော့ဒါရန် trunk ဖြစ်တယ်ပေါ့နော်ပြီးတော့ဒီကားထဲမှာဆိုတော့ဒီမဖဲပါကအာပေါ့နော်ဟိုပါကြောက်ပါကြောက်ဘလို့ဆိုတဲ့ဟာလေးလည်းရှိတယ်ဟဲ့မဖဲပါကဘာဖြစ်လို့လို့ဖြစ်ရတာလဲဆိုတဲ့ဟာလေးလည်းရှိတယ်ပေါ့နော်အဲအဲ့ဒါလေးတွေကလည်းဒါ trunk ဖြစ်စီပဲလို့ထင်နေရှင်းဟုတ်အဲ့တော့ဒီညီမလေးကိုလည်းအားပေးချပါဦးရှင်ဟုတ်ကဲ့ဘုန်းကြီးတွေကဒီစက်လို့ရပါတယ်အဲ့ဒီကြောင်ရဲ့ဘူဘိုးစိတ်ကတော့ဟိုစီလိုက်တဲ့ချိန်မှာပြန်တော့အမဟုတ်စားခံကြရတယ်။ဟောဆိုဟိုတရေတွေကိုကြည့်လိုက်ရင်ဟိုအဲ့လိုကြောက်စရာကောင်းနေတာဟိုကျွန်တော်တရေတွေကြည့်လိုက်ရီဖို့ကောင်းတယ်။အချစ်စရာအရှိရတယ်။တမင်သက်သက်လုံထားတဲ့တရေတွေ။ဒါတော့ကြောက်စရာကြီးဟိုပုံမဟုတ်ပဲကျွန်တော်ပို့ပေါ့ပါပါပဲ။အဲ့တို့အမြင်နဲ့ပါဟောဒါချင်းတရေပါလား။ကိုချင်းွားနိုင်တဲ့ဟိုကျွန်တော်လုပ်ပြရအောင်။ကိုယ်ဆိုင်တွေကတော့အများကြီးရှိတယ်ပေါ့နော်အဓိကတော့ရှင်ပြီညီမလေးဆိုတော့သူကဒါလောကမကြောက်တတ်ဘူးဆိုတော့သူပေါ့နော်ဒီဟာပရတေဟာသူကြောက်လည်းမရှိဘူးသူဟောကဲလေးရေဟိုမရတော့ဒီ shop ကိုဒီလိုလေးလိုချင်လဲ writer ဒီလိုဖြစ်ထားလို့အဲ့တော့ဒီ Google ကိုတက်ပေးပါလားပြောရင်လည်းသူတက်တာပဲအဲ့ညာကောင်အောင်ကြီးဖြစ်နေတယ်ဆန်းနေနိုင်တစ်ချက်လေးလောက်ဖြစ်နေတယ်သူတယောက်ထဲအဲ့နေရာကိုသွားရမယ်ဟာဒီကင်မရာဖက်ကဟုတ်ပဲအဝေးကြီးမှာရှိနေမယ်ဆိုတော့သူတယောက်ထဲသွားတာပဲသွားရမှာရက်တာပဲဘယ်လိုလုပ်ရမလဲဆိုတာပဲပြောမှာကြီးအဲ့တော့အဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်ရှင်ဒါအဆင်ပြေတယ်ပေါ့နော်ဒါသူပထမဆုံးဒါသူရဲ့ဒါခြေလမ်းဆိုပေမဲ့လည်းရှင်ကိုသူအများကြီးသူလုပ်ပေးတယ်ရှင်တင်သူလိုလဲသူလုပ်တယ်လိုက်လုပ်တယ်ပေါ့နော်ဒရိုက်တာဒီကဆတ်သူ့ကိုဟိုအားရတယ်လို့ပြောလို့ရတယ်ရှင်အားမရှိအမျိုးသားဆိုတာဖက်ဒါမရှိအမိသားလေဒါမရှိအပူစားလေဒါမရှိအမိသားဆိုတာဒါသူနဲ့အလုံးရဆိုရင်ဒါသူကမိသားနေရကွာအပူစားနေရလေအော်ပြစရာဒီလိုပြလုတ်ချင်တယ်ဆိုရင်ဒီလိုနောက်ကလိုက်ရပါပါပဲအဲ့တော့မိသားမိသမီးနဲ့တွဲတာမတွဲတာတည်းမရှိရတော့ရှင်ဇက်ပေါက်ကိုပဲလေဒီစကားထဲမှာမိသမီးနဲ့ဖက်ရမယ်ဆိုရင်လည်းဖက်ရမှာပဲတကယ်လို့မဖက်ရဘူးဆိုရင်လည်းမရှိရမဖက်ရတဲ့အကြောင်းကိုရှင်ပြောမှာပဲဖက်ရတယ်ဆိုရင်လည်းဖက်ခိုင်းပါပဲမဖက်ရဘူးလို့ထင်ရင်လည်းမရှိမဖက်ခိုင်းပါဒါတော့မရှိအလုပ်သဘောရပါမရှိဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးသူဝင်ဒူရိုက်ပါညာမရှိဘောเนาะအဓိကဘာလို့မရှိအဲ့ဒီစကားကိုမေးလဲဆိုတော့ဒူရိုက်ကမရှိဟိုသူ့ရဲ့အမျိုးသမီးလို့မြင်နေလို့တာနေမရှိဒီစကားမေးတာဗောเนาะဟိုသဝင်တူလာတကယ်လို့ကမရှိလို့နှစ်ယောက်ကိုဒီအလုပ်အတိုင်းလဲကြည့်မယ်ဆိုရင်မရှိဒီ producer သူဒီမင်းလာဘာမှမဆိုင်ဘူးဗောเนาะဘာမှမဆိုင်တဲ့အတွက်ကြောင့်လို့မရှိသဝင်တူလာလို့ဟိုမေးတဲ့စကားမေးစရာမရှိတော့ဘူးဗောဖြစ်လဲဆိုမရှိတော့ဒါအလုပ်ရပဲကြည့်မှာအလုပ်ရပဲသွားမှာဆိုတော့လေဘာလို့ဆုံးစကားမှာရောပုံမင်းသားကိုအဲ့ဒါကျွန်တော်မကြည့်တာဆိုဒီသားတယောက်နေရှိပါဘူးပြောပါသေးတယ်အဲ့ဒါကြောင့်တော့ပညာဒါစုလာပါမယ်အာဒါနှစ်ယောက်သောပညာစုလာပါမယ်မရှင်ဒီပရိုဂျက်ဆောင်ရမှာနေတယ်ဆိုပေမဲ့လည်းမရှင်ဒီမီးအလင်းမောင်လေး lighting ဘိုင်းဆိုင်ရာတွေပြက်ခါ DOB ဘိုင်းဆိုင်ရာတွေ driving ဘိုင်းဆိုင်ရာတွေမရှင်လေ့လာကျင်ပါသေးတယ်အတိတ်တိတ်ပါပေါ့နော်အဲ့တော့အဲ့ဒီအရာကိုလုံးမရှင်ပညာစုံတော့မှာမရှင်ထပ်ပြီးတော့နောက်တစ်ခါအတွက်ပရိုဂျက်ဆောင်နေရာနေပြီးတာဝန်ယူပြီးလုပ်ပါမယ်အာမရှင်ကြိုရတယ်နားလည်ကြပါဦးပေါ့နော်ဟုတ်သူများဝေဖန်ငါပိုကောင်းမဖြစ်နဲ့ဘာဖြစ်လဲဆိုအနုပညာတေယုတ်ဆောင်တိုင်းကဝေဖန်မှုရှိမှတေယုတ်ဆောင်လုံးဆိုပြီးတော့လေဒါအကယ်ဒမီတွေအများကြီးရခဲ့တဲ့ဒါမရှင်သဘောကျရတဲ့ဒါပေါ့နော်ဟာဒီမမမြင်အောင်ပေါ့နော်ဒီအန်တီမမမြင်အောင်လို့ဆိုရတာအများပြောလို့ရှိပါတယ်အနုပညာသမားတယောက်ဖြစ်ချင်တယ်မလားဖြစ်ချင်ဝေဖန်ခံရမယ်ဝေဖန်ခံမှလည်းအနုပညာတယောက်ဖြစ်မှာအနုပညာရှင်တယောက်မှာဝေဖန်မှသာလျှင်တိုးတက်တာဖြစ်တဲ့ကြောင့်လို့ဒါအများဝေဖန်တာပို့ပြီးအဆင်ပြေပါလိမ့်မယ်မရှင်းကတော့မရှင်းဒီတိုက်ကထွက်တဲ့မရှင်းproduction ကထွက်တဲ့မိသားတယောက်အနေနဲ့တော့ဖြစ်အများကြီးအဲဒါကိုကလည်းလုတ်ပေးခဲ့တဲ့အတွက်ကြောင့်မရှင်းကတော့ဘာမှပြောစရာတော့မရှိဘူးဒါပေမဲ့သူများဝေဖန်တာပို့ပြီးကောင်းတယ်အဲ့တော့မရှင်းတို့ production ကလည်းဘာတွေလိုနေလဲရိုက်ချက်တွေမှာဘာတွေလိုနေလဲညမှာပါလို့နေလဲဆိုတာဝေဖန်ပြင်းရင်လည်းပိုကောင်းပါလေ။ဟုတ်။အဲ့ဇနအမျိုးမျိုးရိုက်တာ။ဒီတော့ကျွန်တော်ဘာသက်တွေပါလဲကျွန်တော်မထုတ်ထားမိဘူး။
ဘာဖြစ်လို့လဲဆိုတော့ဒီကားကိုကျွန်တော်ဘယ်လောက်ကုန်မယ်ဆိုတာလည်းကျွန်တော်မသိဘူး။ဒီကကျွန်တော်ဖန်တီးပြချင်တာပဲရှိတယ်။ဒါကျွန်တော်ရဲ့အမားလေးပဲနော်။ဘာဖြစ်လို့ဆိုတော့ပြီးတော့ကျွန်တော်ရဲ့စီနီယာကြားကြီးအဖြစ်ပြောပြတာကဘာချက်ရင်းတာ။ဘာချက်ရင်းတာ။ဒါကခုရမယ်ဆိုဒီကားကျွန်တော်ဘာချက်လောကမတွက်ဘူးနဲ့အဲဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့အပိနေတွေချပြချင်တယ်ဆိုပြီးကျွန်တော်အကောင်းဆုံးစူးစမ်းထားတဲ့ကျွန်တော်နှစ်ယောက်ရဲ့အတားဒီဇိုင်းလမ်းတွေဖြစ်ပါတယ်။အဲအကြောင်းကိုကျွန်တော်တို့အားလုံးအပိကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ။